Hello, hello, everyone. Yeah, tutorial 3 mà cho the web server along go round robin methodနဲ့ load balance လိုရတဲ့စာကိုပြခဲ့ပြီးပါပြီ။အားလုံးလုပ်တက်မယ်လို့ယူဆပါတယ်။ဒီအခါမှာကျွန်တော်တို့က HTTP protocol တော့ secure မဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကSSL certificate ကိုသုံးပြီး HTTPS protocol ကိုသုံးပြီးကျွန်တော် website ကို access လုပ်ပါမယ်။အဲဒီလို access လုပ်တဲ့အခါမှာ HTTPS traffic ကိုလည်းကျွန်တော်တို့ load balancing လုပ်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြပါမယ်။ SSL ကို offload လုပ်တယ်လို့လည်းခေါ်တယ်။ SSL terminate လုပ်တယ်လို့လည်းခေါ်တယ်။ SSL terminate လုပ်တယ်ဆိုတဲ့နေရာမှာကျွန်တော် website တစ်ခုချင်းစီကို certificate တွေသွင်းမဲ့စာ F5 ကိုပဲ certificate တစ်ခုရယ် install လုပ်လိုက်မယ်လုပ်ပြီးသွားတဲ့အခါမှာ F5 ကိုပဲ incoming traffic တွေကို encryption decryption လုပ်ပြီးတော့ဒီဘက်က web server တွေကို normal HTTP traffic တွေနဲ့ပဲ load balancing လုပ်မယ်ဆိုပြီးတော့ကျွန်တော်ကလုပ်တယ်လို့လဲဆိုရင်ကျွန်တော်လွယ်ကူပဲ Google ကနေရှာရတယ် client တွေက browser နဲ့ HTTPS နဲ့ access လုပ်မယ် load balancer ကဝင်လာ encrypted တွေကို decrypt လုပ်ပြီး HTTP တော့သုံးပြီး web server ကို access လုပ်မယ်ပြီးရင် web service တွေကို secure socket layer ဖြစ်တဲ့ SSL နဲ့ပြန်ပြီးတော့ serve လုပ်မယ်ဒီဟာကိုကျွန်တော်တို့က configure လုပ်ပါအဲလို configure လုပ်ဖို့အတွက်ကျွန်တော်တို့က SSL certificate တခု create လုပ်ဖို့လိုတယ်ပြီးရင် F5 မှာ install လုပ်ဖို့လိုတယ်အခုဒီက development testing ပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်က F5 ကနေပဲ self-signed certificate တခု generate လုပ်မယ်လုပ်ပြီးတော့အခါမှာ SSL client profile တခုကိုစောင့်မယ်စောင့်ပြီးတော့အခါမှာ HTTPS အတွက် virtual servers create လုပ်မယ်လုပ်ပြီးတော့အခါမှာ SSL profile ကို install လုပ်မယ်လုပ်ပြီးတော့အခါမှာ HTTP pool ကို HTTPS server နဲ့ HTTP နဲ့ attach လုပ်ပြီးတော့ load balancing လုပ်မယ်အခုကျွန်တော်တို့စာပြီးလုပ်ဖို့အတွက် F5 ကိုအရင်သွားမယ်သွားပြီးအခါမှာ display ဝင်မယ်နောက်ဆုံးဝင်ပြီးအခါမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ certificate ကိုအရင်ဆုံး create လုပ်မယ် file dev system file management SSL certificate ဒီမှာကျွန်တော် create လုပ်မယ်အားလုံးပဲဆိုလို့ရှိရင် subsign ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ဒီမှာ command တွေကတင်တော့တူကျွန်တော်ပဲ virtual server ကိုသွားမယ်ဒါတွေအကုန်လုံးကိုကျွန်တော် test လို့ပဲပေးထားမယ်ပြီးသွားရင်ကျန်တဲ့ဟာတွေအကုန်လုံးကို default အနေနဲ့ထားမယ် finish ဒါဆိုလို့ရှိရင် SSL certificate ကို generate လုပ်လို့ရပြီ subsign ဆိုပြီးတော့ပြီးသွားရတယ်အားလုံးပဲဆိုရင် local traffic ကိုသွားမယ် profile SSL client profile တခုကျွန်တော်တို့စောင့်မယ်နောက်တဲ့အခါမှာကျွန်တော်တို့က parent profile ကိုအခြေတည်ပြီးတော့ profile တခုစောင့်မယ် access test SSL ဆိုပြီးတော့ကျွန်တော် create လုပ်မယ် client SSL ဒီမှာကျွန်တော်တို့ကဒီတစ်ခုပဲကျွန်တော် customize လုပ်မယ် certificate key chain မှာကျွန်တော်တို့ခုနက create လုပ်လိုက်တဲ့ subsign ကိုထည့်မယ် key ကို subsign ထည့်မယ်ကျန်တာဘာမှမထည့်ဘူး add ပြီးတော့ finish okay certificate ကိုကျွန်တော်တို့ generate လုပ်ပြီးသွားပြီ install လုပ်ပြီးသွားပြီ SSL client profile ကို create လုပ်ပြီးသွားပြီနောက်ဆုံးအနေနဲ့ကျွန်တော်တို့ HTTPS virtual server တခု create လုပ်မယ် ES HTTPS ဆိုပြီးကျွန်တော်ပြင်မယ် source.d any destination ဒီ10.10.10.22
Power Java service normally GPS 443. Be general HTTP profile ma HTTP UAPM. Client ko SSL client here access lo maဖြစ်တဲ့ကြောင့်ကျွန်တော် create လုပ်ထားတယ် test SSL client profile ကိုရွေးမယ်ပြီးသွားရင်ဒီနေရာမှာ automatic ပြီးတော့အခါမှာ default ကကျွန်တော်တို့ဒီမှာပြတာလည်း HTTP ပို့ပဲပြန်သုံးပါဖြစ်တဲ့အတွက်ကြောင့်မလို့ HTTP ပို့ရွေးမယ်ဒီနေရာမှာ default persistent profile အရေးကြီးတယ်ဘာလို့လဲဆိုတော့ HTTP cookie information တွေ decrypt လောက်အောင်မှာဖြစ်တဲ့အတွက်ကြောင့်မလို့cookie persistent profile ကိုရွေးပေးရပါမယ်အဲ့ဒါမှလည်း liquidizing လုပ်လို့မှာဖြစ်ပါတယ်အဲ့တော့အားလုံးပြီးပြီဆိုရင် finish okay ဒါဆိုလို့ရှိရင်ကျွန်တော်တို့ access လုပ်လို့ရပါတယ် access လုပ်ခင်မှာကျွန်တော်ရဲ့ local traffic ဒီ HTTP S2 ကို load balancing လုပ်မလုပ်ကျွန်တော်တို့ကြည့်မယ် sorry virtual server ကိုကြည့်ပါ okay static traffic pools ကိုကျွန်တော်တို့ကြည့်ရမှာ okay ဒီမှာကျွန်တော်တို့ဒီကောင်ကို reset ရလုပ်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီ client machine ကနေပြီးတော့ access လုပ်ကြည့်မယ်ပထမဆုံးအနေနဲ့ https :/tender:/222 home.html certificate တက်လာပြီဒီမှာ certificate HTTPS နဲ့ဖြစ်သွားတော့တွေ့ရပါလိမ့်မယ် tender:/222 home.html ဒီမှာ certificate 1နေနဲ့ပြရတာကျွန်တော်ပထမတစ်ခေါက် test လုပ်ထားတော့ပေါ်လာနေတဲ့အတွက်ကြောင့်မလို့ပါအဲ့မှာကျွန်တော်တို့ကြည့်မယ်ကြည့်လို့ရှိရင်ဒီမှာ observer ကနေပြီးတော့ support လုပ်ရအောင်ကျွန်တော်တွေ့ရပါ just so okay ဒီမှာကျွန်တော်တွေ့ပြီOkay. Okay. I'm gonna do a cache pin in your kuma. Dilio poama. Okay, advance. Pida the certificate go. Okay, certificate. Okay. Advance. Security. Okay. You must say, yeah, bye. Okay. Now,
tools ကိုပြန်သွားမယ်ဒီမှာကျွန်တော်စာရေးတွေ့ပြီ web server 2ကနေပြီးတော့ serve လုပ်တာကိုတွေ့ရမှာဖြစ်ပါတယ် okay okay ဒီမှာခုနကကျွန်တော်စာရေးမှာတေချာမရှင်းပြခဲ့လိုက်ရတဲ့ဟာကိုလည်းပြန်ရှင်းပြပါမယ် SSL termination လုပ်တဲ့ဆိုတဲ့နေရာမှာဒီကျွန်တော်တို့ client တွေကနေပြီးတော့မှကျွန်တော်တို့ရဲ့ website ကို access လုပ်တဲ့အခါမှာ HTTPS secure socket layer ကိုသုံးပြီးတော့ access လုပ်ပါတယ်အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့က web server တစ်ခုချင်းစီကို certificate install မလုပ်တော့ဘဲနဲ့ဘာလို့လဲဆိုတော့ web server ပေါ်မှာ certificate ကို install လုပ်လို့ရှိရင် certificate တွေအများကြီးလည်းကျွန်တော်တို့ဝယ်ပြီးသုံးရမယ်ပြီးတော့ရင်အဲ့ HTTPS connection တစ်ခုချင်းစီအတွက် server တွေက encrypted လုပ်ရတဲ့ကြောင့် workload တွေပိုများမဲ့အတွက်ကြောင့်ကျွန်တော်တို့က F5 လုပ်ပနေတဲ့ပုံမှာ certificate တစ်ခုလည်းသုံးပြီးတော့ဒီ workload တွေကို F5 ကနေပဲလုပ်စီချင်တာပေါ့အဲ့တော့ web server မှာ overload မဖြစ်တော့ဘဲနဲ့ client တွေလာတဲ့ secure socket layer နဲ့ HTTPS application web application တွေကို F5 ကနေပြီးတော့ပဲ encrypted လုပ်ပြီးတော့ဒီဘက်မှာနောက်မဲ့ HTTP protocol သုံးပြီးတော့ပဲ website တွေကို load balancing လုပ်ပြီးပါတယ်အဲ့လိုလုပ်ခြင်းအပြင်ကျွန်တော်တို့ web server တွေမှာ workload ကိုတက်တာစေပြီးတော့ပို့ပြီးတော့လည်းမြင်မြင်ဆန်ဆန်နဲ့အလုပ်လုပ်နိုင်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့တကယ် real world မှာဘယ်သူမှ browser မှာ HTTPS ဆိုပြီးတော့ရိုက်မထည့်ဘူးအကုန်လုံးဒီ Facebook Google စသည်တွေပဲရိုက်မယ်အဲ့ဒါတွေဒီ HTTP အနေနဲ့ပဲဒါကိုမှကျွန်တော်တို့က background မှာပေါ့နော် background မှာ HTTPS ကို redirect ဘယ်လိုလုပ်လဲဆိုတာကိုနောက်ကြည့်လို့တဲ့တစ်ခုမှာဘယ်လိုဆက်လုပ်ရလဲဆိုတာကိုကျွန်တော်နောက်ကြည့်တဲ့တစ်ခုမှာ F5 ပုံမှာဘယ်လိုဆက်လုပ်ရလဲဆိုတဲ့ဟာကိုနောက်ကြည့်တဲ့တစ်ခုမှာကျွန်တော်ပြပါမယ်ဒီနေ့ရော HTTPS certificate ကိုဘယ်လို generate လုပ်တယ် HTTPS certificate ကိုဘယ်လို client access provide ဘယ်လို create လုပ်လဲပြီးသွားရင် virtual server HTTPS အတွက် virtual server attach လုပ်ပြီးတော့ client access client profile ကိုဘယ်လို attach လုပ်လဲ pool ဘယ်လို assign လုပ်လဲ default persistent profile cookie ကိုဘယ်လို configure လုပ်ပြီး attach လုပ်လဲဆိုတာကိုရှင်းပြလိုက်တဲ့အတွက်ကြောင့်မလို့အကုန်လုံးနားလည်မယ်လို့ယူဆပါတယ်နောက် tutorial မှာ HTTP ကနေပြီးတော့ HTTPS ကိုဘယ်လို redirect လုပ်လဲဆိုတာကိုရှင်းပြပါမယ်ကျေးဇူးတင်ပါတယ်